ဆိုင်မြတ်တန်တင်ရဲ့တိုက်ပိုင်မောင်းပါချမ်းနဲ့စုံထောက်မှုခင်များပေါင်းချုပ်စာအုပ်ထဲကပူနွေးသောဗဘဲဘူးလို့အမည်ရတဲ့ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်။ဟုတ်ကဲ့ပါဒီနေ့အစီအစဉ်လေးကိုစားလိုက်ကြအောင်။ပူနွေးသောဗဘဲဘူးဒုစင်ကကျွန်တော်ဒီ quality street ရှိ quality မြို့နယ်တွင်ဌာနအုပ်ဖြစ်မူထမ်းလျက်ရှိသည်။ကျွန်တော်ဤပလိတ်ဌာနပိုင်းထဲမှာအတော်ကျယ်ဝန်း၍ရာဇဝတ်မှုများသည့်လည်းအလွန်ပေါများသည့်နယ်ဖြစ်သည်။ဒုစင်ကအင်္ဂလိပ်အစိုးရ၏အစီရင်ခံစာများတွင်ရာဇဝတ်မှုအပေါ်ဆုံးနယ်များမှာဟန်တာဝရီ district, တာယာရီ district, အင်းစိန် district နှင့်ရွှေဘို district တို့ဖြစ်ကြလျာ။ကျွန်တော်မူထမ်းလျက်ရှိသည့် district မှာလည်းအဆိုပါဒေသလောက်ရာဇဝတ်မှုကြီးများပေါများခြင်းမရှိသည့်တိုင်ဒုတိယတန်းလောက်မှလိုက်သည့်နေရာဖြစ်ပါသည်။အထူးသဖြင့်ဒု district ထဲတွင်ကျွန်ုပ်ဌာနအုပ်ဖြစ်မူထမ်းလျက်ရှိသည့်နေမှာကရာဇဝတ်မှုအများဆုံးဖြစ်ပါသည်လူသက်မှုဓာတ်ကုန်းမှုစသည့်အမှုများမှာတလလျင်နှစ်မှုလောက်ဖြစ်လျက်ရှိပြီးရိုက်မှုနွားခုမှုပိုင်နှစ်ကျွလွန်မှုခိုးမှုစသည့်အမှုတိလေးများကအ ਨੇ စုံတစ်ပတ်လျင်တစ်မှုလောက်ရှိတတ်သည်စင်ဆက်ကျွန်ုပ်မူထမ်းလျက်ရှိသည့်ဒေသမှာရှားပါသောဒေသမဟုတ်လာချေဒေသလျောက်ပဲပြောင်းငရုတ်နှမ်းမကြီးတညက်စသည့်စားသောက်ကိုများအလွန်ပေါ်သည့်နေရာဖြစ်ပါသည်လူမှုဗေဒသဘောအရကြည်လျင်တို့မြမကနောက်ခံကောင်းသည့်နေမြေတို့မြမကကုံများထွက်နိုင်သည့်နေမြေမျိုးတွင်ရာဇွတ်မှုပေါ်များစရာကြောင်းမရှိလာကြတို့ရဒေသမှာစံထွက်သည့်ဒေသမဟုတ်သည့်အတွက်စံရီစဘာပေါ်များခြင်းမရှိလာသည့်အတိုင်းအခြားထွက်ကိုများပေါ်များသည့်ဖြင့်စံနှင့်လဲလဲစားသောက်နိုင်သည်ဝဆုမအိမ်သွားကြည့်လင်ပင်စံအိုးထဲတွင်စံကောင်းကောင်းမရှိသည့်တိုင်ပြောင်းစံလေးစလူးဆက်ကလေးအစတော့ရှိတတ်ပါသည်အချုပ်မှာထိုဒေသတွင်ငမုတ်ခေါင်းပါမှုမရှိဟုဆိုလိုခြင်းဖြစ်ပါသည်အချုပ်နယ်များတွင်စံရီစဘာရှားပါသည့်အထက်တွင်ဒေသခံထွက်ကုန်များလည်းမရှိသဖြင့်ကျွေးဥတူးဆရခြင်းမျိုးပြောင်းမှုစီကိုပြုတ်ဆရခြင်းမျိုးစသည်တို့ရှိကြတော့လေကျွန်တော်မူထမ်းလျက်ရှိသောဒေသမှာထိုအခြေအနေတို့မရောက်သေးချေဒုစင်လေကျွန်ုပ်ဤမြို့နယ်တွင်ရာဇဝတ်မှုပေါ်များနေခြင်းကိုကျွန်ုပ်နားမလည်နိုင်အောင်ဖြစ်လျက်ရှိလေသည်။ထို့ဖြင့်ကျွန်ုပ်သည်ဒုစင်ကကျွန်ုပ်ညံမိသလောက်စဉ်းစားကြည့်ရာလူငယ်များမှာအတောက်အစားနှင့်လောင်းကစားဘက်သို့လိုက်နေခြင်းဖြစ်သည့်ဖြင့်ရာဇဝတ်မှုပေါ်များလာခြင်းဖြစ်ကြောင်းကိုကျွန်ုပ်တွေ့ရသည်။အိမ်တိုင်းလိုလိုအရက်ချက်၍တောက်ကြသည်။သူတို့ချက်တောက်သည့်အရက်မှာတစ်ညက်ဖြင့်ချက်တော့မီးတောက်အရည်ပြင်းများဖြစ်သည့်အတွက်အနေငယ်တောက်လိုက်လျင်ပင်တကိုးပြစပြူလီပြီဒုညံ့နေရသည့်နှင့်လူငယ်များသည်အရည်တောက်ကြသည်မတောက်ဟုဆိုသူများပင်ညံ့နေတိုင်လျင်ထန်းရည်တောက်ကြသည်ထန်းရည်အယောင်မှာငှက်ခါရောင်ပေါက်လျက်ရှိပြီးအမြုပ်တစီစီနှင့်ဖြစ်လျက်တောက်လိုက်သည့်နှင့်ရင်ထဲတွင်အေး၍သွားသည်အမှန်အားဖြင့်ထိုဒေသတွင်ထန်းရည်မှာရောင်းဖို့မဟုတ်ဘဲအိမ်တွင်တောက်ရန်အလင်းခံ၍ထားကြခြင်းဖြစ်သည်ထန်းရည်သမားများမှာမနစ်နှင့်ညက်နေထန်းတက်ပြီးမောမောဖြင့်ညက်နေတွင်ထန်းရည်ကလေးတောက်ခါဇိမ်ယူလေးရှိကြသည်တို့ကြောင့်ထန်းရည်သည်မိမိအုံအတွက်ဖြစ်ပြီးတညက်အရက်မှသာအပြင်လူများသို့ရောက်ရန်ဖြစ်သည်ထန်းရည်ကိုကဝေ၍တောက်เสียမလိုညက်နေထန်းတော်သို့ရောက်သွားသည်နှင့်ထန်းသမားများကမြူအိုးဖြင့်ထည့်ထားသောပင်ကြရည်ကိုဆွဲလာကအုံမုတ်ခွက်ကလေးတခွက်ဖြင့်တဲခင်းဧကန်တသည်ကျွန်ုပ်သည်ကျွန်ုပ်၏အယူအဆကိုလက်တွေ့စမ်းသပ်ကြည့်သည့်အနေဖြင့်ရမျိုးပင်နှင့်တိုင်ပင်ကထန်းရည်ခံသူအရက်ချက်သူများကိုဖမ်းဆီးပစ်လိုက်သည်တစ်ဖက်ကလည်းမြို့နယ်အတွင်းရှိကစားဝိုင်းများကိုဖမ်းဆီးလိုက်သည်ကစားဝိုင်းများမှာကလေးများကပတ်စံချီမြောက်ပန်းလန့်ခြင်းဂုံချင်းထိုးခြင်းဂေါ်လီရိုက်ခြင်းအစလူကြီးများကပူကြီးတွဲခြင်းကိုမြရိုက်ချင်းစသည့်အထိဖြစ်တတ်သည်ထို့ကြောင့်ကစားပိုင်းတော်တော်များများကိုလည်းဖန်စီအရေးယူလိုက်သည်အရပုံများနှင့်လိုင်းစင်အရရောင်းသောပုံစံများနှင့်ဘိန်းကန်းများတွင်လည်းအရဝက်အရစားဖြင့်စာမလင်းလူစုထိန်များအဆောင်ချထားလိုက်သည်ကျွန်ုပ်အယူဆမှန်၍လောသို့မဟုတ်တိုက်ဆိုင်မှုပင်လောမသိထို့သို့ကစားပိုင်းများအရပုံများကိုနှိမ်နှင်းလိုက်သည့်အခါတွင်ရာဇဝတ်မှုကြီးများတော်တော်ရောနေသွားသည်ကိုတွေ့ရသဖြင့်ကျွန်ုပ်ဝမ်းသာမိသည်ခိုးမှုနွားခိုးမှုလူရိုက်မှု
Sadi Mudili Miaga Shimye Shididigo Duyadi. Do ya dwen Chenodi Ubrigo Teya A Pilo Yadi Ayashing to Umyada Pi Ubrigo Pyudu Mahochi. Toja Cheno Nipien Amyera Tudoji Lomani Naiba. Pewa Mia Ayabo Mia Pansi di Takana Dwenda Yindwa Jadole Now by Dwen Ubrigo Shanga Tenga Pien Bomye Bola Jabian Badi. Pirisha Suya La Odwen, Chenolo, Anyatra Ludiapu, Ubri Pu, Anna Huye, Meshibe, Ubrigo, Taya on Loyadi, Anna Se Pintakuda, Shidi Pi. Pirisha Suya Korangale, Mahasuji, Domimi, what to drain, Yida the Gedu. Lungemia are Pirisha Sanjin Yi, Samuan Zalin, Dobi, Jandi Pioba Bedu, Laisa Luga, Laisa Jazi, who, the Botahan, Shidapi, Chenolo, Domu lit muma, play yashing it to eat, Joban Jemma, a chinida, pia bidi. Tobien, Tosenga, Langazawai, Kajiji tondu, Bengan, de debo, tondu miama, Lumucha, Luchanda mia piwi, Teya si pieto, Yazo won, a jebai, sadirune, went to it, twala nandu mia pia. Genoga, ye you di die, the kade andre, mame, very foo, a yandri lonely de who. Jemao Kaya Dadoja, now by Dre, Genole, Arte deo, Loche Kanjin Semia, Yo Badwaga, Mindan Jim Yada, Loke Chango, Geno, Pianche, Biluvadi. Geno, Mutanya, Munema, Pobiagi di Dai, Lea Tregumia, Bomia di Bien, Lemubina Lungale, Tongado Yepiti. Geno di, Munemia, Doro Miamia Dre, Lele Mutangea. To Mune Lao, Lemubina, Tongado, Mune Mugo, Matribu Digi. To Mune Dre, Babu Longango, You are like Chibi, Lojado, Pepeyua Jimia, Dongli Naya Temene, Shidi. To Pepeyua Miama, Guanya, Gaji, Diyue, Baupia, Pase, Lebeta, Ta, Sadi, Dante Bissimiale, Amiapia, Tolo Jadi. To Yua Jimiama, Toto, Dante Bissimiadi, Jo Jadi. To Yuaji de Yua I, Amigo, Majigan, who, Sujabazu. Geno, Madame Yago, Bianchi di Acadre, Say one Zabwe, Amutuku, Duya de Pie, Sapa Prita Miatando, Dimbiala Yachin, Piabadi. Ejando, Song Gong Kani, Dominenai. Geno di Tana Weneshi, Geno I, Ainshi, Warandadre, Niza Loyen, Lefi, Chan Taulia, she's in. A tape of Yaba. Bebe yuaji de yua pieto, majigan yua ma, bebebu banshin, unyu mandi. Tu e, ongon yao, minjigo si yue, geno inshitu, yao ladi. Tanao me nisa lunitla. Songonga nini ro, tetamam chanjino, tanao me. Taniga, geno, bebebu ma. Let them pet, tuni debia. Damiariga, karain lao, mama vene, kapebio pinide. Dao Tao no, Doro Budom and Mele Canave. Doi Tonsama, Yadi Utu, a Biang Lego, Duru Dujon ya, Dishile Shidi. Payasimia, Nea Biangle, Muyaromi, Sudi Ulaka. Sagrimia, a tiny nene loye, Lepiendomi, Sudi Ulaka. Duru Madame Yane, Duru, Yadi Urugo, Kamali Shijadi. Yaku, Pabesia Unio Mama, Du Dujon ya, Lepa than Loti, Dampiamia, Majomribe. Do pin to ye, and then get beyond the sole, Neburomi Pietango, do dwejung ya, Biola Champiati. Nenero Bulaibia. Tabime, Genomaga, Yenjada Yoga, Nene Shijenu, the aim can you be. Canonima, Doga Jame. Nuyadine, Jo Yoga Nero, Akai Babia. Genodi, to do bioye, Unu Mango, Geka Giladi. Yakuchema, Pavesia mia, Alumia Jane Pilia. Genotanto. Toyon time a champion, Maladanya. Gaysa de Cucu Shiwi, Lajenda Piami, who, Geno Dulan Midi. Carensole, Unu Mandi, Du Bebo Ma Tutti, Dante Miago, Le Pien Tin Yui, Layon Li, Shibi. Yaku Cardemu, Piacimia, Balaha, Meshibe, Miene Lajin Piedietre, Lomiadi Jama, Duladi Gaysadi, Adorda Yigido, Gaysadi Pieti, who, Geno Dulan Midi. Unu Mandi, Mienbo ma, sen laika, Miengoni naudre, ten ladi, goni ekli delongo, sue ladi. Geno saya dre, tamia miago, less on beijing piedi.
ठमे दुबाला ब्या खम्या ठमे गुरो चौ मसाहेब उन्युमाई अलुलमा छांसोबी हिंजाने अथे ठमे गुरी साइनो दुखा यालीमे चनोदी उन्युमा आ लभी जने टेखिन एखन पिनो के सुवाओ बा कैसा पोला लुले कैसा ली नेने शिरो लागेरा बे ठानाओमी कैसा शिसु चनो बबेबुगा तंदे पिसी रे खना खना प्याव निलु खम्या टोली मोली पिसी ली रे प्याव निरा रो जा बाबी तरो जा पनियन रे प्याव लाई तरो जा लेबतन रे प्याव लाई तरो जा मुली लिया असा चाइक लिया असा प्याव लाई पिन निरो तरो ली गु जा निबी ब्या चनो ले तलाव ली रे गा रो मफिट ला बाबू ली युआरे या काउ ली रे फे शों लु म्याव पान शों लु अले वन सो द्वारा फिट मा बे लु खबब तबो ठा नि लाई दे ပြီးတော့ကျွန်တော်တို့ဘဘဲပစ္စည်းဆိုတာကလေတက်တာနဲ့ဘာနဲ့တည်တည်ချာချာတင်းဆဲလို့ရတဲ့ပစ္စည်းမျိုးမှမဟုတ်တာလုံရီတန်လန်မိုးချွတ်သွားရင်ဒီလိုပဲဘဘဲဘူတွေမှာထားလိုက်ရတာပဲဒါကြောင့်ခပ်ပပပဲသဘောထားလိုက်တယ်မနေ့ကတော့ဘုညုံမောင်တီလေချောင်းကိုရှင်းလိုက်ရင်ပြမှုဘက်စစ်လက်တလေးကိုမင်းကြီးနေသည်အဲမနေ့ကတော့လက်ပွဲရှိတာနဲ့ဘဘဲဘူပိတ်ထားရတယ်ဗျာလုံလက်စတန်လန်တန်လန်ဝူယ
ကျိုးတက်တာနဲ့ပဲတန်လဲဝင်ယိုထဲ့မယ်စိတ်ကူးထတာနဲ့တန်လဲဝင်ယိုကိုအစမ်းလုပ်ကြည့်ထတာအခုတော့တန်လဲဝင်ယိုကြီးကိုခိုးသွားကြတယ်ခင်ဗျာကျွန်တော်ဖြင့်အံ့ဩရောဒီလောက်လေးတဲ့လဲဝင်ယိုကြီးကိုများဘယ်လိုလိုပြီးတော့ခိုးသွားတယ်လည်းမဆိုနိုင်ဘူးဗျာဒီတိုင်းသာမကြခဏအခိုးခံနေရရင်ကျွန်တော်ဘဘဲဖို့တဖို့လို့ကုံသွားလိမ့်မယ်ထင်တယ်တခိုးဆိုတာကတော့ပေါ့တယ်လေးတယ်ရွေးမနေဘူးဗျာသူလည်းခိုးခြင်းပြီးပစ္စည်းကလည်းခိုးเสียပစ္စည်းဖြစ်နေပြီဆိုရင်တော့ခမားဘဘဲဖို့ဒီတစ်ခုလုံးကိုတော့မှာသွားလိမ့်မယ်ဟုတ်ပါဗျာဥညုံမောင်ကထောက်ခံသည်ကဲဆိုစမ်းပါဦးဘယ်လိုခိုးသွားတယ်လဲဘာကြောင့်ခိုးတယ်လို့ထင်တယ်အခုဌာနကိုတိုင်ချဲ့ဖွင့်ရအောင်လာရဲဆိုပါတော့ဘာကြောင့်ခိုးတယ်လဲဆိုတာတော့ဌာနကိုမင်းကြီးကဒီကိစ္စကိုဘယ်လိုမြင်တယ်လဲဆိုတဲ့ပုံမှာမူတည်တာပေါ့ခင်ဗျာဖြစ်တာကကျုပ်ဘယ်လိုမြင်တယ်မမြင်ဘူးဆိုတာကအရေးမကြီးပါဘူးလေကျုပ်သိချင်တာကအချက်လက်ကိုသိချင်တာပါအချက်လက်မသိရင်ဘယ်နဲ့လို့ကျုပ်ကထင်မြင်ချက်တွေပေးနိုင်မှာလဲတခုကတော့တခုပါခင်ဗျာနည်းနည်းရတခုမဟုတ်ဘူးခင်ဗျားထင်မြင်ချက်နောက်မှပြောပါဖြစ်ပုံကသာပြောစမ်းပါဦးညမောင်ဒီမြေတုမြမပြောသေးပဲလက်နှစ်ဖက်ကိုဘဘဲထုသည့်နဲ့မြောက်ပြလိုက်သည်မြို့ဦးညမောင်ဒါဘဘဲထုနေတာမဟုတ်ဘူးဗျပလိတ်ထဏတော်လာနေတာကဲဖြစ်ပုံပြပုံကိုကျုပ်ကိုတည်တည်ချာချာပြောပြစမ်းပါကျုပ်မေးတဲ့မေးခွန်းတွေကိုလည်းတည်တည်ချာချာပြေခင်ဗျားဆရာခိုးသွားတဲ့လှဲဝယိုးနဲ့လှဲစင်လို့ရသလားမရသေးပါဘူးခင်ဗျာဝင်ရိုးကတန်တောင်ကောင်းကောင်းမစေးရသေးဘူးဒီတန်ကျွတ်နဲ့လှဲဝင်ရိုးလို့ရင်ချက်ချင်းကျိုးသွားမှာပဲပြီးတော့ဝင်ရိုးအတိုင်းတားလဲမဟုတ်သေးဘူးရှည်နေသေးတယ်ကျွန်တော်ပြောလိုတာကတခိုးဟာတွေ့ရလွယ်ရကိုကောက်ခိုးသွားတယ်ထင်ပါတယ်ခင်ဗျာဝင်ရိုးကမော်တော်ကားတို့ဘာတို့မှာကောသုံးလို့မရဘူးလားကျွန်ုပ်ကစိတ်ကူးတစ်ခုရပြီးကောက်မေးလိုက်သည်ကျန်ကြီးစီရဗျာဌာနောက်မေးဒီတန်ချောင်းကြီးတက်တက်ဟာဘာလို့လို့ရမှာလဲကျွန်တို့ဒီဥညုံမောင်ကိုစိုက်ကြည့်လိုက်သည်ဤတို့ကြည့်ချင်းမှာအခြားအကြောင်းကြောင့်မဟုတ်ချေပလိညင်အရာလူတယောက်ကိုစိုက်ကြည့်အကဲခတ်လိုက်ခြင်းများသာဖြစ်သည်ဥညုံမောင်မှာကျွန်တို့စိုက်ကြည့်နေသည်ကိုမြင်သည့်အခါတွင်အနေရခတ်သွားဟန်ရှိသည်မနေ့ကတရွာလုံးနှက်ပွဲသွားလို့ဘဘဲဖို့ပိတ်ထားရတယ်ဒါပေမဲ့ဒီနေ့မနေ့ဖူထဲကိုဝင်တော့ဘဝပူနေတော့ရှိသေးတယ်ခင်ဗျာတခုကကျွန်တော်ဘဘဲပုံမှာတော့မှလွတ်လွတ်သွားသေးလားမဆိုနိုင်ဘူးတို့ချက်ဒီကျွန်တော်တွေ့အရေးကြီးသည်ကျွန်တော်ဒီခက်ဆော့ဆော့ကရလိုက်သည့်စေကူးကိုစန့်ထုတ်၍တွေးလိုက်ကကောင်းပြီလေဥညမခင်ဗျာပြန်နိုင်ပါပြီခင်ဗျာစီကကျွန်တော်သိချင်တာလေးတွေသိလိုက်ပါပြီကျွန်တော်ဒီဘဘဲပုံမှာပစ္စည်းများတစ်ခုပြစ်တစ်ခုပျောက်သွားသည်များကိုသိလိုက်ကလေးကကျုပ်ကောင်းတဲ့တွင်စင်စားစရာရှိသည်တို့ကိုစင်စားလိုက်မိပြီဖြစ်သည်တို့ကြောင့်ဥညုံမောင်ကိုပြန်လွှတ်လိုက်ခြင်းဖြစ်သည်ဘဘဲဖို့ပိုင်ခြင်းဥညုံမောင်သည်ထိုင်ရမှထားလျက်ဒီလိုဆိုရင်တော့ကျွန်တော်ကိစ္စလေးကိုစုံစမ်းပေးပါအောင်ဌာနောက်မေးရယ်ဒီတိုင်းသာပစ္စည်းတွေပျောက်နေရရင်တော့ကျွန်တော်ဘဘဲဖို့လေးကပြုတ်ရကြည့်ရယ်ကျွန်တော်တတ်နိုင်တဲ့တော့စုံစမ်းပေးမယ်လေဥညုံမောင်သည်ကျွန်တော်ကိုနှုတ်ဆက်ကမြင့်ပေါ်သို့တက်၍ဌာနအဝင်ပြင်ဘက်သို့စီးသွားလေသည်
Tony ma, Tanadre, Amubadi ne, Pidiatre, Genodi, Tamesa da bidine, Binesca de zipi, Muson she, Yakwat kudu, lagedi. Tayanga, Wakamune, Yesa English she do, Yadre, Genodi, Sabengo, Wende do yaw, see lagega. Ancient neadre, Doctor Yi, Tonaye, Ancient nego, Geka, Giladi. Tony ma, Mosoma, Dopami, in Pibi, Nabidre, Wende gemia, Muitadi. Genodi, Dopamigo, Atampu, Codole, Maduyachi. Dopami ma, Genodo yatunza, ye pepo, Laiduadi hu, Tiadi. Doyadre, Genodi, Dudapiadu, Adet Sachane Yueshi, Tonigo, Ascendan Duyadi. Tony ma, now pitch and edre, Dan Jalongi de Chango, Dupin Yali, she the pier. Geno, Atampu digo, Jaham Shiji. Dojang, Genodi, say ye atam of you de be. Tune a lonely di bongo, a shema ni yue, a kekanidi. Tune ma, than jalongi de lombardre, so denga, chopon du ji de lepien, da a yapia lie, shidi. Tune a du tu dandi, hain lie, the dainting de dendin, milia shiga. De se nido, monte chain dwe, bien yinguizia, gaunidi. Genodi, sangamine kamya, yachi ni bina. Ancient no mishija ulahi? To do, lanko lady. Tony Mamu, do two danchang, Genoco dango majabe, danchang ego, soapin, yipia me pity. Hey, Tony, Balonia legua. Inshima diamam shibala, me amigo. Genoca, Nordjin tabi, call lady. Do two dandi, chachin yadwadi. Tony di, Genoco, the chet, lanchi lady. Turn out, Genoma, Tony lobongo, gi, basa hounda, pietwadi. Tony di, Genoco midi ne, letterin kaintadi. Chabon du jigo, piachaga, chansi ugo joye, the pet ain't quedre, dum ho chin, piagwe dualibi. Thou jone, dro bidane gomala, uye, geno se tema, so la midi. Geno di, do not do malai dobe, do bian la di ti, tine sang yen, son piace chaga, and she quibje bodre, when tine yen, se bien lit lego, one lady. Majala che, ton e di, panama ba pama ba pien. Ainshi bawa ma, bianwen ladi. Dugo re, chedi che bawri, trolli e shiga, a deshu da male, bian li e shidi. Hey, Tony. Mendora bidane gamala agua. Todu, genuga, ma biomie, shuti di pien, bioladi. Tony di, genu yala digo, yakuma di an pien, genu nido, meyere galaga. Uli bea lela le, jo lu genula, uye, sakamashi zaka shawi, midi. Alujana jo mobuqua. Majiganga men, you doare pisidu, Lugeno lagerava. Toedi, aunt and to hampi. Babi sirile ulia. Majiganga yulu, Babi siam leequa. Majigan ya ku yu mahe bebebuga, men you doare when you ye. Modoga kiao haunji ye. Biro, dandu danzari. Elari pemre. Ah, da laibiazama. Genoi di dama, katatan pinidi. Pa? When you ye kia on ye, Dante Bessidie, hola. Uli biorari, geno Bahama nam leu. Hega, Yamada Biazanqua, Sahashimni. Tony, Danja, Naini. Tona, the Benji de Che, Chalaika. Geva Ulie, Kumara Maturobao. Geno, Biavame. Tony, geno go, now pishi, dead long do, Kodwaga. There water in Yanni di aka, Mauli shi de pin. Genodi, Pago mia, gonzo mamiaci. Horima uli. Geno jadru loparo. Genodi, Mialongo, Maunere, gendaya, a tanja mia, samsani ya didi. A genia dodi a car, a tedu, gileya. Do she drain, chapleca, bonza hound zigo, niadi. Do ya drain, gama, bamiama she digi. A comiata, she didi. Diamabado, gabe, gavurita, milo. Steering die. Sati, garbage zee, the dango, duyadi. Tabalo dale. Geno, garzi similu, juzajira bauli. Mente bisiri alum, beayadale. Hua dia, acum, shalsu daraba. Tokare ma, geno di, duce muji due, garmilo mia piauchen, washo mia ma, garbisi mia piauchen, sadi dogo, tria miro di. Geno, bindrele. Longedo doni la masavi, gabiasimia, majakana, piaukea. Geno di, tu comu miane, but the yui, lilan son sangedole,
မြည်သည့်တဲလွန်စားကိုများမရခဲ့ချေ။ကားပစ္စည်းအဟောင်းဆိုင်များဝါချော့များတွင်လိုက်လံစုံစမ်းခဲ့တော်လဲအချင်းနီးသာဖြစ်ခဲ့သည်။ဝါချော့တစ်ခုနှစ်ခုနှင့်ကားပစ္စည်းအဟောင်းဆိုင်များအနီးတွင်ထုံးအေးကို၃လေးကျင်ထက်မနည်းတွေးခဲ့တော်လဲထုံးအေး၏အကျဉ်းစာရိတ်တာနှင့်ပတ်သက်၍နမပြစ်မရှိခဲ့သည့်အတွက်ကြောင့်တကြောင်တို့ပစ္စည်းဆိုင်များတွင်လည်းပျောက်သွားသောပစ္စည်းများမရှိသည့်အတွက်ကြောင့်တကြောင်ကျွန်ုပ်သည်ထုံးအေးကိုအနည်းငယ်မျှတန်တရားမဖြစ်ခဲ့ချေ။ကျွန်ုပ်မော်တော်ကားယူနေသည့်မလိမ်မှုမလိမ်မာ16နှစ်အရွယ်ထုံးအေးကိုကြည့်၍စိတ်မကောင်းဖြစ်သွားကမိုက်ပါပြီထုံးအေးရာမင်းဒီလိုလှုပ်ခဲ့တဲ့အတွက်အပြစ်ရှိတယ်ဆိုတာမသိဘူးလားကျွန်တော်ပေးခြင်းတစ်ပြည့်ပေးနိုင်ပါတယ်ဦးလီရဲ့ကျွန်တော်ကစပိန်တို့ဘာတို့ဝါသနာပါတာနဲ့ကျွန်တော်ဘာသာမော်တော်ကားဆင်ကြည့်တာပါပစ္စည်းဘို့တို့ဘာတို့ကလည်းမတတ်နိုင်တော့ဒီလိုပဲဟိုကားလိုက်စုဒီကားလိုက်စုလုံးမိတာပဲလက်ဆက်သက်တော့ဒါကြောင့်ဒီမှုတွေကိုတဲလွန်စာလိုက်လို့မရတာဟုမင်းလို့ကောင်လေးတယောက်ကမော်တော်ကားပစ္စည်းတို့ဘာတို့ခိုးရင်လေစိုင်းနေမှာပြန်အောင်မှာပဲလို့ငါတွက်ခဲ့မိတာအခုတော့စိုင်းနေမှာလိုက်ရှာလို့အစနာတစ်ခုမှမရဘူးမင်းကလည်းဒီလိုစိတ်ကူးမျိုးရှိမယ်လို့ငါနည်းနည်းလေးမှမထင်မိဘူးဒီတော့ငါမှဒီမှုအတွက်ခြေရခန့်လို့မရအောင်ဖြစ်နေတာပေါ့ဟုတ်တယ်ဦးလီရဲ့ကျွန်တော်မှအပြစ်ရှိပါတယ်ကျွန်တော်ဝန်ခံပါတယ်ဒီတော့ကျွန်တော်ကိုလက်ထိတ်ကပ်ပြီးဌာနကခေါ်သွားပါတော့ကျွန်ုပ်ဒီထုံးအေးကိုကြည်လိုက်သည်ထုံးအေးမှာအသက်15နှစ်16နီးပါးမျှသာရှိပေအုံးမည်ပဂရိအပြက်ကင်းသည့်အရွယ်ဖြစ်သည်တို့ပစ္စည်းများခုမှုနဲ့စွဲချက်တင်လိုက်ရင်ထုံးအေးသည်အရွယ်မြောက်သေးသည့်အတွက်တရားရုံးတော်မှတက်ညာစွာစဉ်းစား၍လွတ်ပစ်လိုက်မည်သို့မဟုတ်ရင်လည်းထောင်ကြီးများသို့မပိုဘဲပေါ်စတယ်စသည့်ကလေးထောင်များသို့လည်းပို့နိုင်သည်တရားရုံတော်မှတင်ညာစွာစဉ်းစား၍ဆုံးမဩဝါဒပေးကာလွတ်ပြစ်လိုက်လျင်အကောင်းမဟုတ်သေး။ဘော့စတယ်သို့ပို့လိုက်လျင်ဘော့စတယ်တွင်လူစိုးကလေးတွေနှင့်ပေါင်းပြီးကာထွန်းအေး၏အကျဉ်းစာရိတ်တာသည်တသလုံးပျက်စီးသွားနိုင်သည်ဟုတွေးမိသည်။ကျွန်ုပ်သည်တဲ့ပြင်းကြီးတစ်ချက်ချလိုက်ကာမင်းတော်တော်မိုက်တဲ့ကောင်းလေးပဲကွာ။ကဲမင်းသက်ဘလောက်ရှိပြီလဲစိုးစမ်းမအောင်။ကျွန်တော်15နှစ်ပါ။ကျောင်းကောနေသလား။ဟုတ်ကဲ့ကလေးမကျောင်းမှနေပါလေ။ဘယ်နှတန်းလဲလေးတန်းပါမင်းကစစ်ပြင်းတို့ဘာတို့ဝါသနာပါသလားကျွန်တော်ငငယ်ကလေးကစစ်ပြင်းတာကိုဝါသနာပါခဲ့ပါတယ်ခင်ဗျာကျွန်တော်ဖေမဆုံးခင်တုန်းကကျွန်တော်တို့ဝါရှော့တစ်ခုနားမှာနေခဲ့ပါတယ်အားရှိရင်အဲ့ဒီဝါရှော့ကိုသွားပြီးကစားနေတာပါပဲလူကြီးတွေစစ်ပြင်းတာကားပြင်းတာတွေကိုကြည့်ပြီးကျွန်တော်ကြည့်လိုက်ရင်တော့စစ်ပြင်းဆရာလုံမယ်ကိုပိုင်မော်တော်ကားလုံမယ်လို့စိတ်ကူးရှိခဲ့ပါတယ်အခုတော့ကျွန်တော်မှာပစ္စည်းတွေစုပြီးမော်တော်ကားလုပ်ကြည့်တာပါဒီမီလုံးတွေဘိန်းခွေတွေဝင်ရိုးတွေဟာဟိုကဖြက်ဒီကဖြက်နဲ့ကျွန်တော်တဖြည်းဖြည်းစုလာခဲ့တဲ့ပစ္စည်းတွေပါကျွန်တော်မှာပြည့်ရှိပါတယ်ဦးလေးကျွန်တော်ဖမ်းပါကျွန်တော်မှာရိုးသားသောလူငယ်ဤပြည့်မှုကိုမြည်သူလို့ရမည်မသိပဲဖြစ်နေမှသည်ငါလဲအစတော့ဒီပစ္စည်းတွေပျောက်ပျောက်သွားတာအစရှာမရဘဲနဲ့ဖြစ်နေတယ်ဘဘဲဆရာဦးညူမကသူ့ဘဘဲဘူဟာမနေ့ကအလုတ်မလုပ်ဘူးတဲ့။ဒါပေမဲ့ဒီနေ့မနေ့သူ့ဖိုးတဲ့စင်းကြီးတော့ဘဘဲဖိုးကြီးကပူပြီးတော့မိငွေနည်းနည်းရှိနေတယ်တဲ့။ဒီစကားတခုံးပေါ်မှာအခြေတည်ပြီးမင်းများဖြစ်မလားလို့ငါစဉ်းစားမိတာပဲ။တကယ်တခိုးကြီးဆိုရင်သူ့ကိုခြေရခံနိုင်လောက်ဘဘဲဖိုးထဲမှာလက်ဆက်လက်နက်ထားခဲ့မှာမဟုတ်ဘူး။အကုန်လုံးပြပြကြီးခြေရဖြောက်ဖြက်ခဲ့မှာပဲ။အခုတော့ဒီလိုမပြမိနဲ့လှုပ်သွားတာဟာတကယ်တခိုးကြီးမဖြစ်နိုင်ဘူး။ဆဲယူပေါက်နေတဲ့ကလေးတယောက်ဖြစ်မှာပဲလို့ငါစဉ်းစားမိလိုက်တယ်။ဒါကြောင့်မင်းစီကိုငါလာကြည့်တာပဲ။ပြီးတော့မင်းကိုလည်းလွန်ခဲ့တဲ့14 5ရက်လောက်ကမှမော်တော်ကားပစ္စည်းအဟောင်းဆိုင်တွေဝါရှော့ရီနာမှာနှစ်ခါသုံးခါမြင်လိုက်ရတာ哦။ဒီတော့မင်းမဲခိုးရောက်လေမလားလို့ငါထင်လိုက်လာတာ။အခုတော့မင်းကဒီပစ္စည်းတွေကိုခိုးရောက်တာမဟုတ်ဖင်းနဲ့မင်းကိုယ်ပိုင်စကူးနဲ့မော်တော်ကားတစ်စီးလုံးနေတာ哦။အဲတော်တော်လေးစကူးပေါက်တဲ့ကောင်ပဲ။မနေ့ကတော့သူ့ဘဘဲဘူကပစ္စည်းကိုကျွန်တော်သွားယူတာမဟုတ်ပါဘူးလေ။ဝင်ရိုးအတွက်ပန်းနေတလုံးလို့လို့ကျွန်တော်သွားလောက်တာပါ။သူတို့တရားလုံးနှစ်ပွဲသွားကြည့်ကြလို့ဘဘဲဘူတွေပိတ်ထားတယ်။ဒီတည်းမဲ့ကျွန်တော်လည်းဘဘဲသမားရောင်ဆောင်ပြီးသူ့ဖို့မှာပန်းနေလေးတလုံးသွားခုတ်တာပါ။တော်စိတ်ကူးရင်တဲ့ကောင်ကွာ။မင်းမော်တော်ကားကစစ်မှမပါဘဲနဲ့ဘယ်နဲ့လို့အကောင့်ထဲပေါ့မလဲ။စစ်ကိုလည်းကျွန်တော်တနေရာကအဟောင်းမြင့်ကိုရှာပြီးပြင်မယ်လို့စိတ်ကူးထားပါတယ်ဦးလေးကဲကဲငါတူမင်းလည်းမော်တော်ကားလုပ်ဖို့တည်းစိတ်ကူးမနေနဲ့တော့
ဒီလိုအတမျိုးဝါသနာပါတယ်ဆိုတာကောင်းတော့ကောင်းပါတယ်ဒါပေမဲ့ရာဇဝတ်မကင်းတဲ့အမှုမျိုးကိုတော့မကျူးလွန်ရဘူးအခုတော့မင်းဟာအရွယ်မရောက်သေးတဲ့လူငယ်တယောက်ဖြစ်နေတဲ့အတွက်ငါပြစ်မှုကနေလွတ်လိုက်မယ်ပစ္စည်းတွေကိုတော့သူ့ပိုင်ရှင်တွေပြန်ပေးရလိမ့်မယ်ညနေကျရင်ငါဌာနကပလိတ်တွေလာပြီးတော့တင်ဆက်လိမ့်မယ်ပစ္စည်းတွေဘယ်မှသုံးဝင်မထားနဲ့ထွန်းအေးမျက်လုံးတွင်မြေရီတွေလဲနေသည်ကိုကျွန်ုပ်သတိပြုမိသည်ထို့နောက်ထွန်းအေးသည်မြေကြီးပေါ်သို့စောင့်ကြောက်ထိုင်ချကာကျွန်ုပ်အားကတော်လျက်ရှိလေသည်ဒုတိယကဘာစစ်ကြီးဖြစ်၍ကျွန်ုပ်တိုက်ပိုင်အဖြစ်မြို့နယ်တွင်အမှုထမ်းနေစဉ်တနစ်တနာစက်တက်မှလေးလံပြတ်သောချက်ကားတစ်စီးသည်ကျွန်ုပ်အိမ်ရှိသို့ထိုးရက်ကာအမိုးလံမှန်ချထားသောချက်ကားပေါ်မှစီကြီးတွေပေးကြံလျက်ရှိသောစက်ပေါင်းမီစက်အင်ဂျီတို့ကိုဝတ်ဆင်ထားသည်အသက်30နှစ်ပါလူရွယ်တယောက်သည်ဆင်းလာလေ၏ကျွန်ုပ်မှာထိုလူရွယ်ကိုမြင်မှုသည်ဟုစိတ်ထက်တွင်ထင်လိုက်တော်လဲမြည်သူမြည်ဝါမှန်းမသိချေထိုလူရွယ်သည်ကျွန်ုပ်စီသို့တန်တမတ်မတ်ရောက်လာကဦးလေးကျွန်တော်မမှီသေးရဲ့လားဆက်မဖြစ်ခင်ရဲ့ကွက်လက်မှာဦးလေးဌာနကိုလှုပ်ခဲ့တော့ကမော်တော်ကလှုပ်ခဲ့တဲ့ထွန်းအေးရဲ့လေကျွန်ုပ်သည်မောင်ထွန်းအေးအားနေရာထိုင်ခင်းပေးပြီးနောက်အလုတ်ကန်ကိုမေးမြန်းစုံစမ်းရာမောင်ထွန်းအေးကဦးလေးကျေးဇူးကြီးပါပြီတဲ့ခင်ဗျာဦးလေးကျွန်တော်ခွင့်လွှတ်ပေးလိုက်တဲ့အတွက်ကျွန်တော်ဟာလူကောင်းသူကောင်းဖြစ်ခဲ့ပါတယ်အခုကျွန်တော်ဒီမြို့မှာ workshop တစ်ခုထောင်းထားပါတယ်ဆက်ပြီးတော့အင်္ဂလိပ်စစ်တပ်ကစွန့်ပစ်ခဲ့တဲ့ကားပြတ်တွေကိုကျွန်တော်လိုက်ရှာပြီးမော်တော်ကားပြင်ခဲ့ပါတယ်နောက်ဆုံးတော့ကားလေးတစ်စီးဖြစ်ပြီးကျွန်တော်ကားပိုင်ဖြစ်သွားပြီဗျဒီနောက်တော့အဲ့ဒီကားလေးကိုရောင်းမြေကြီးနားမှာလေလံပြတ်တဲ့မော်တော်ကားတွေလိုက်လံသွားဆွဲတယ်ကြကားတစ်စီးကိုမှ400လောက်ပဲပေးရတယ်။ကျွန်တော်လည်းကြကားတွေကိုလေလံဆွဲလိုက်ပြန်ရောက်လိုက်နဲ့လှုပ်လာခဲ့တာ။အခုတော့ကိုပိုင် workshop တကူထောင်းနိုင်ပြီးဟန်ချနေပြီဗျ။ဒီမျိုးလေးမှဦးလေးရောက်လာတယ်ကြားလို့ကျွန်တော်လာကြတော့တာပါ။ဒုသူဆိုကဝေးနေရနဲ့အမဲသားဘူးဝဲဥချောင်းဘူး secret ဘူး chocolate စသဖြင့်ကျွန်တော်အားထိုင်၍ကြတော့လေသည်။ကျွန်တော်မှလည်းဆရာထက်တန်၍ဝါသနာကြီးသည့်လူငယ်တယောက်အောင်မြင်ကြီးပွားရာတွင်တတ်နိုင်သမျှကူညီမိခဲ့သည့်အတွက်မုဒိတာဘွားကမောင်ထွန်းအေးကိုကြည်ရင်စူပေးနေမိသည်ဒီတစ်ကြိမ်မြေအကြသူမှာမောင်ထွန်းအေးမဟုတ်တော့ဘဲကျွန်တော်ဖြစ်ကြောင်းကိုအထူးပြောစရာလိုမီမထင်တော့ချေစန်တာမဂဇင်းဇွန်လ1986ခုနှစ်